ကျေးဇူးများတင်ပါတယ်ဒီနေ့အချိန်ခုံပေးကြတယ်အဲ့လိုမျိုးဆုတောင်းပေးနေကြတဲ့ပရိသတ်တွေအတွက်ကိုလည်းကျေးဇူးများတင်ပါခင်ဗျာကျွန်တော်တို့လည်းဆက်လက်ပြီးတော့ဒီထက်မကကြိုးစားသွားဖို့လည်းပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အာပရိသတ်တွေဆုတောင်းပေးတဲ့အတိုင်းပြည့်ပါစေလို့ကျွန်တော်လည်းပြန်ပြီးဆုတောင်းပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဝမ်းသာပါတယ်တို့နှစ်ယောက်လုံးအတွက်ဝမ်းသာတယ်ဖုန်းဆွဲတစ်ဖွဲ့သားလုံးတို့လည်းဝမ်းသာဖြစ်မယ်လို့ထင်ပါတယ်ဟုတ်ကဲ့သူတို့စာကူကြီးလည်းရင်ခုန်နေတယ်ဒါစီချင်းနဲ့ဟောကိုကြောင်ဟိုလည်းဟိုမရရောလေဟိုသူ့အတွက်ပို့ပြီးတော့ဟောရင်ခုန်ရပါဘောเนาะအကုန်လုံးအတွက်လေအကူကရပြီးသားဖြစ်နေအကူကလည်းတည်ကြတယ်တလောက်ဖြစ်နေအကူကြောင်တော့ရင်ခုန်နေကြပါအကုန်လုံးကလေရစီချင်းနဲ့အကုန်လုံးကလေတန်းကြီးလန်းကြီးအကုန်လုံးဟောပြောပြောရှင်းရှင်းရစီချင်းဟောအခုကိုရီတို့ပြောနေရလေဘာအခုဒီမိနစ်တော့မိနစ်တော့တော့ကိုကျန်းဆိုင်တော့လို့အဲ့လိုချော့မော်ပြီးခေါ်သွားလို့တော့မရတော့ဘူးလို့ကိုကကိုကျန်းဆိုင်တော့လက်မခံတော့ဘူးလို့တခြားနေရာပြောင်းတော့လို့ဟာအကိုတို့တွေရမယ်လို့လည်းတင်းကြားနေတယ်တကယ်လည်းရတင်ပါတယ်ရခဲ့ရင်လည်းအတိုင်းမသိဝမ်းသာမှာပါရှင်ဟိုဒီနေ့ကတော့မိနစ်ကလို့ပါပဲလာကြရဲထိုင်ကြပြောကြစကားပြောကြပြီးတော့မှအခုလုံးစရာရှိရလို့ပြီးသွားကြပါဆိုတော့ပြောစရာကောင်းမဲ့ညာလေးတခုတော့ကျွန်တော်တို့မကြောင်ရောက်ရှိတော့မယ်လို့ယုံကြည်ထားပါတယ်။ဟုတ်ကဲ့ပါ။ဒီတော့ခုံပါပါနော်။ဟုတ်ရပါမယ်။ကိုရီးယားပူခုံနေရ။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ကျေးဇူးပါ။ကျေးဇူးတင်ပါတယ်။ကျေးဇူးပါ။